ဒီစီဘာဘက်အကြောင်းကိုယ်စားလှယ်တော့ကြီးအတွက်ဂုံကျုပ်ဧကံဝဲခန္ဓာတိလေးချပါရယ်ဂုံကျုပ်ဧကံဝဲဝင်ဆုချီးမြှင့်ဝဲခန္ဓာတိလေးချပါရယ်ဒီအတွက်ကြောင့်အခုလိုမျိုးခန္ဓာလာတဲ့ကျွန်တော်တို့တစ်ခါဆောင်လို့ရှိရဲ့ကျွန်တော်မိသားစုတွေအားလုံးစောစောညီညီတွေ့ရတဲ့အတွက်ဒီမတန်ဝမ်းကြောင်းဝမ်းသာဖြစ်ပါရယ်အထူးသဖြင့်ကျွန်တော်တို့မြမကြီးအနှံ့ကြားအာရုံကြားရဲ့စီဘာဘက် Distinguished guests, ladies and gentlemen, it is such a great pleasure to see you all in this very auspicious and of course very lovely gathering, and I'm very pleased and privileged to see and to receive all of you here from across Myanmar and from everywhere, from the international colleagues and best friends. Ladies and gentlemen, welcome again. And I'm really, really glad to see all of you here again. အဲ့ဒီတော့ညာရှင်ကျွန်မကကနေ့ဘာပြောခဲ့သလိုပဲဒီနေ့ခန္ဓာတိဟာအားလုံးပြုံးပြုံးနဲ့ကောင်းသူတွေပြုံးပြုံးနဲ့မိမခေါ်ရဲ့အင်မတန်ထူးခြားလာတဲ့ခန္ဓာတိဖြစ်သလိုဒီနေ့အစီအစဉ်တွေမှာကျွန်တော်တို့အစီအစဉ်ကောင်းများများတော့ဆုချီးမြှင့်ဝဲတွေလည်းပါမယ်လက်ကြည့်ကြောကန်ဆန်းတဲ့အစီအစဉ်တွေလည်းပါမှာဖြစ်ပါတယ်ဒါအပြင်ကျောင်းကြီးရဲ့အစီအစဉ်များလည်းပါမှာဖြစ်ပါတယ်ကျ
Ladies and gentlemen, as I have mentioned, this day is remarkable in history, and we are very privileged to celebrate a very intensive and very comprehensive program that we will be honoring our best dealers in 2018 and 2019. And of course, I believe that the lucky draws will be very excited for everyone, and the lucky draws prizes will be amazing. And I believe that the lucky draw prizes are awaiting for all of us here. Anyway, tomorrow, Stars Event Production ma join me tomorrow. Anyway, now she. ဆုံးအနေနဲ့အခွင့်အမှားစကားပြောကြားမယ့်အစီအစဉ်လေးဖြစ်ပါတယ်ဒီအစီအစဉ်တက်ကိုဒီနေ့ခဏအတွက်ကြွရုပ်ပြီးလူကြီးမင်းတစ်ခုကိုစင်ပြစ်ထက်ကနေပဲဂုဏ်ယူစွာဖိတ်ခေါ်ချင်ပါတယ်ရှင်